င်္ဂလာပါခင်ဗျာ။ယခုချိန်ကစပြီး Radio NUG မနက်ခင်းပြည်တွင်သတင်းများကိုဖတ်ကြားတင်ပြပေးပါရမယ်။ကျွန်တော်ကတော့လွေဦးမောင်ပါ။ပထမဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာမနီနိုင်ငံရောက်ရှိစဉ်ကဂျာမန်ပါလီမန်အမတ်နဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးတို့မြန်မာနိုင်ငံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေများအကြောင်းဆွေးနွေးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂျာမနီနိုင်ငံရောက်ရှိစဉ်ဂျာမန်ပါလီမန်အမတ်နဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးတို့မြန်မာနိုင်ငံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေများအကြောင်းဆွေးနွေးခဲ့ပါတယ်။မတ်လ18ရက်နေ့မှာပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကဆိုရှယ်မီဒီယာမှာအသိပေးဆိုထားပါတယ်။ဂျာမနီနိုင်ငံမြို့တော်ဘာလင်ရှိဖက်ဒရယ်ပါလီမန်သို့ရောက်ခဲ့စဉ်အတွင်းတွေ့ဆုံမှုများထဲမှတစ်ခုအနေဖြင့်ဒေါက်တာခရစ္စတိုဟော့ဖ်မန်နဲ့တွေ့ဆုံခဲ့ပါတယ်။ဒေါက်တာခရစ္စတိုဖော့ဖ်မန်သည်မြန်မာနိုင်ငံ၏မိတ်ဆွေကောင်းတူဖြစ်ပါတယ်။တက်တော်သိပ်ပန်နဲ့ PhD ဘွဲ့ကိုရရှိပြီးသူပြီးပြီးကျွန်တော်တို့နိုင်ငံအကြောင်းကိုကောင်းကောင်းသိသူတဦးလည်းဖြစ်ပါတယ်။ကျွန်တော်တို့ဤတွေ့ဆုံမှုအတွင်းမြန်မာနိုင်ငံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေများအကြောင်းကျွန်တော်တို့နိုင်ငံအားရေရှည်တည်တံ့သောဖွံ့ဖြိုးတိုးတက်မှုလမ်းကြောင်းပေါ်သို့ပြန်လည်ရောက်ရှိစေရေးအကြောင်းအကျိုးရှိစွာဆွေးနွေးခဲ့ကြပါတယ်လို့ဆိုပါတယ်။၎င်းသည်ဂျာမနီဖက်ဒရယ်ပါလီမန်၏စီးပွားရေးပူးပေါင်းဆောင်ရွက်မှုနှင့်ဖွံ့ဖြိုးတိုးတက်ရေးကော်မတီ၏တပါပတိဖြစ်ပြီး Liberal Party FDP ၏ပါလီမန်အဖွဲ့ဝင်တဦးလည်းဖြစ်ပြီးမြန်မာနိုင်ငံ၏လွတ်လပ်မှုနှင့် Federal Democracy အသွင်ကူးပြောင်းမှုအတွက်ဂျာမနီ၏ထောက်ခံမှုကိုလည်းအပြည့်အဝအမှားခံခဲ့တယ်လို့ဆိုပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ဒေါ်လာရေးကသွေးအေးသွားလို့မရသလိုပုံမှန်အသားကျသွားလို့လည်းမဖြစ်ဘူးလို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးကအသိပေးဆိုခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒေါ်လာရေးကသွေးအေးသွားလို့မရသလိုပုံမှန်အသားကျသွားလို့လည်းမဖြစ်ဘူးလို့လူ့အခွင့်အရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းကမတ်လ18ရက်နေ့မှာဆိုရှယ်မီဒီယာမှာပြောဆိုခဲ့ပါတယ်။ဒေါ်လာရေးကသွေးအေးသွားလို့မရဘူး။နောက်ပြီးဒေါ်လာရေးကပုံမှန်အသားကျသွားလို့လည်းမဖြစ်ဘူးလို့ဝန်ကြီးကဆိုပါတယ်။2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကနိုင်ငံတော်အာဏာလုယူပြီးနောက်ပိုင်းစစ်အာဏာရှင်စနစ်ဆန့်ကျင်ရေးလူထုလှုပ်ရှားမှုနဲ့အတူຫນွေဥဒေါ်လာရေးဟာပေါ်ပေါက်လာခဲ့ပါတယ်။လက်ရှိမှာပြည်သူလူထုဟာအတန်တိတ်တပိတ်ပန်းတပိတ်စစ်တပ်ထုတ်ကုန်များတပိတ်မှောက်ခြင်းတို့မှာဆက်လက်ပါဝင်နေကြဆဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးနယူးယောက်မြို့တွင် NYCBC အဖွဲ့၏ຫນွေဥဒေါ်လာရေးရန်ပုံငွေဈေးရောင်းပွဲတမ်မကြီးဦးကျော်မောထွန်းကတရောက်အားပေးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ American ပြည်တော်စုနယူးယောက်မြို့တွင် NYCBC အဖွဲ့၏ຫນွေဥဒေါ်လာရေးရန်ပုံငွေဈေးရောင်းပွဲတမ်မကြီးဦးကျော်မောထွန်းကတရောက်အားပေးခဲ့ပါတယ်။ American ပြည်တော်စုနယူးယောက် City တွင် NYCBC အဖွဲ့၏ຫນွေဥဒေါ်လာရေးရန်ပုံငွေဈေးရောင်းပွဲကိုမတ်လ16ရက်နေ့စနေနေ့ကကျင်းပခဲ့တယ်လို့ NYCBC ကအသိပေးဖော်ပြပါတယ်။အဆိုပါရန်ပုံငွေဈေးရောင်းပွဲသို့တမ်မကြီးဦးကျော်မောထွန်းတရောက်အားပေးပြီးကြောက်ရောက်လာသောဒေါ်လန်ထောက်ပို့ပြည်သူများကိုဂုဏ်ပြုစကားပြောကြခဲ့ပါတယ်။ဒီပွဲမှာနယူးယောက်မှာရှိတဲ့အင်အားစုတွေကလာရောက်ကူညီပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။အခုလိုလှူဆောင်ခြင်းဟာအမိမြန်မာပြည်အတွက်ဒေါ်လန်ရေးအတွက်လှူဆောင်ပေးခြင်းဖြစ်ပါလေလို့ NYCBC မှအမှုဆောင်ဦးနေတင်မြင့်ကလည်းပြောပါတယ်။မြန်မာပြည်ပေါ်တိုင်းရင်းသားမျိုးစုံကြောက်ရောက်အားပေးသောအဆိုပါရပုံငွေဈေးရောင်းပွဲတွင်အမေစု၏ပကြီကားကိုလည်းလေးလံတင်ရောင်းချခဲ့ပြီးအစားအသောက်နဲ့လက်ဆောင်ပစ္စည်းရောင်းချရငွေများမှာဒေါ်လာရေးအတွက်ရန်ပုံငွေအမေရိကန်ဒေါ်လာ2000ကျော်ရရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးစစ်မှုထမ်းဥပဒေကိုအကြောင်းပြငွေညှစ်နေသူများကိုမန္တလေးဒေါ်လာရေးအဖွဲ့အစည်းများကရှုတ်ချခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုအကြောင်းပြပြီးပြည်သူလူထုထံကိုငွေညှစ်နေတဲ့လုပ်ရက်ကိုပြင်းပြင်းထန်ထန်ရှုတ်ချတယ်လို့မန္တလေးဒေါ်လာရေးအင်အားစုများကမတ်လ18ရက်နေ့မှာအသိပေးထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းထုတ်ပြန်ချက်ကိုအခွင့်ကောင်းယူပြီးငွေညှစ်နေတဲ့မန္တလေးမြို့နယ်ခွန်းတစ်ခုကလာဝကထွေအုပ်ရကြီးရာအိမ်မူဆဲအိမ်မူတွေနဲ့စစ်ကောင်စီနှောင်းလိုက်တွေတည်စေဖို့ထုတ်ပြန်လိုက်တာဖြစ်ပါတယ်။၎င်းတို့ဟာနိုင်ငံရေးမတည်ငြိမ်မှုကိုအခွင့်ကောင်းယူပြီးပြည်သူလူထုကိုမတရားချင်းချောင်ငွေညှစ်ကကိုကြိုးအတွက်စီးပွားရှာနေတာပါလို့ဆိုပါတယ်။တိုင်းပြည်အတွက်အသက်ပေးတိုက်ပွဲဝင်နေကြတဲ့ဒေါ်လန်ရေးရဲဘော်တွေနဲ့ပြည်တွင်းစစ်ပီးကြောင်ဒုက္ခရောက်နေကြသူတွေကိုလက်ယူရှုပြီးမိမိကိုယ်ကျိုးစည်းပွားအတွက်ရှေ့တန်းတင်နေတဲ့လူတွေအနေနဲ့မိမိတို့လောက်ရက်အတွက်ပြန်လည်ပြေးဆက်ရမယ်လို့ဒေါ်လာရေးအဖွဲ့အစည်းတွေကတတိပေးထားပါတယ်။ဒေါ်လာရေးအဖွဲ့အစည်းတွေအနေနဲ့ပြည်သူလူထုကိုဒုက္ခမျိုးစုံပေးပြီးကိုယ်ကျိုးစည်းပွားရှာနေတဲ့သူတွေကိုမျက်ခြေမပြတ်စောင့်ကြည့်နေပြီးပြည်သူလူထုကအမြင်တက်ပြီးတိုင်ကြားလာမယ်ဆိုရင်ထိရောက်တဲ့အရေးယူမှုတွေခံယူရမယ်လို့လည်းအတိပေးထားပါတယ်။စစ်ကောင်စီတပ်ဖွဲ့နဲ့၎င်းတို့လက်ပါစီတွေက
မတရားလာရောက်ဖမ်းဆီးလာခဲ့ရင်လည်းဒေါ်လန်ရေးမဟာမိတ်အဖွဲ့အစည်းတွေထံအသိပေးတိုင်ကြားဖို့လည်းတိုက်တွန်းထားပါတယ်။ထို့အပြင်စစ်ကောင်စီရဲ့လူငင်အားဖြင့်စုဆောင်းလိုခြင်းအတွက်အလိန်အညာစစ်မှုထမ်းဥပဒေကိုလည်းပြင်းပြင်းထန်ထန်ရှုတ်ချကြောင်းမန္တလေးဒေါ်လန်ရေးအဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်ခင်ဗျာ။နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်ကြုံမခံတဲ့ရန်ကုန်သားတွေဘန်နာကိုကင်ဆွဲကစစ်အာဏာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကြုံမခံတဲ့ရန်ကုန်သားတွေဘန်နာကိုကင်ဆွဲကစစ်အာဏာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားခဲ့တယ်လို့ရန်ကုန်လူထုတပိတ်ကမတ်လ18ရက်နေ့မှာအသိပေးဆိုပါတယ်။နေရာဆောင်အဘက်ဘက်မှရှုံးနိမ့်နေသည့်စစ်ကောင်စီသည်၎င်းတို့အာဏာသိမ်းတပ်တန်းကိုဆွဲဆန့်နိုင်ရန်အတွက်ပြည်သူလူထုကိုကြုံပြုတ်အုံချပြီးစစ်မှုထမ်းဥပဒေကိုအတင်းအဓမ္မအသက်သွင်းနေပြီဖြစ်ပါတယ်။တို့ပါ၍ပြည်သူလူထုအနေဖြင့်ဖက်စစ်တပ်ဤစစ်ကြုံပြုမှုကိုလက်မခံဘဲရရနီလန်မျိုးစုံဖြင့်တွန်းလှန်ခြင်းဖြစ်စေလွတ်မြောက်ရေးနီလန်များဖြင့်စ조사ခြင်းဖြစ်စေငြိမ်းချမ်းမနေဘဲတခုခုလှုပ်ကြဖို့ကျွန်တော်တို့တွန်းလှန်လူငယ်များမှတက်လှမ်းနှိုးဆော်အပ်ပါတယ်လို့ဖော်ပြပါတယ်စစ်ကြုံမခံတဲ့ရန်ကုန်သားတွေဆိုသလိုမန္တလေးသားတွေတောင်ပေါ်မြေပြန့်သွင်းခြင်းတွေအားလုံးစစ်ကြုံမခံဘဲအတူတူရုန်းကြမဲ့အချိန်ရောက်ပြီလို့လည်းအသိပေးဆိုထားပါတယ်ခင်ဗျာယခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောင်မင်းဒီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်